ကျွန်တော်တို့ကလည်းဒီကာလမှာအကြီးကြီးဖြစ်တဲ့ကျန်းမာရေးနဲ့ COVID-19 ကိုမြန်မာနဲ့တကမ္ဘာလုံးကျော်လွှားနိုင်ကြပါစေလို့ဆုတောင်းပါတယ်